မင်္ဂလာညချမ်းပါရှင်နေပြည်တော်မိုးလေဝသနဲ့ဇလာပိတာညချောင်းမဦးစီဌာနမှာ2022ခုနှစ်မေလ13ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့ညနေ6နာရီခွဲအချိန်တိုင်းတော်ရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များကတော့နေပြည်တော်မှာ34ဒီဂရီဆယ်စီယံ63ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ33ဒီဂရီဆယ်စီယံ68ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ36ဒီဂရီဆယ်စီယံ69ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြောင့်ဒီမှာဖမ်းအောင်ရရှိတဲ့ပုံရကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတိမ်ထူထပ်နေပြီကျန်မင်္ဂလာပင်လယ်ော်မှာတိမ်ထင်ထင်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်ော်ချင်းဒီမှာကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာတိမ်ထူထပ်နေပြီကျန်မင်္ဂလာပင်လယ်ော်မှာတိမ်ထင်ထင်ဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြမမြမကံရုံရဲ့တရှောင်းနဲ့ကံလုံပင်လယ်ပြင်တို့မှာ6ပေမှာ10ပေကံရှိနေပါတယ်။မနှက်ဖြတ်မိုးတဲချိန်ဒီခန့်မှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမှာနေရာချက်ချင်းစကိုင်းတိုင်းဒေသကြီးအထက်ပိုင်းရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးဒေသကြီးရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာစိစိနေကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေ့ပိုင်းနေပြည်တော်ပုဂ္ဂိုလ်ရည်သားကြီးရန်ကုန်တိုင်းရည်သားကြီးအေရရည်တိုင်းသားကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းသားကြီးတို့မှာနေရာနှံပြမိုးထစ်ကြုံရွာပြီးမန္တလေးတိုင်းရည်သားကြီးနဲ့မကွေးတိုင်းရည်သားကြီးတို့မှာနေရာကွက်ပြီးမိုးချင်နေပါတယ်နေပြည်တော်နဲ့နေတော်အတွက်မျက်ပြမိုးတဲချင်းဒီမိုးလေးဝသားချင်းဒီခမှန်းကြမှာနေရာကွက်ကြားမိုးထစ်ကြုံရွာပါမယ်အနည်းဆုံးဒီချိန်မှာ25ဒီဂရီဆယ်စီယံ89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်နီတဝိုင်းအတွက်မျက်ပြမိုးတဲချိန်ဒီမိုးလေဝသချိန်ဒီခမှန်းချက်မှာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်အနည်းဆုံးဒီချိန်မှာ25ဒီဂရီဆယ်စီယံ89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်နီတဝိုင်းအတွက်မျက်ပြမိုးတဲချိန်ဒီမိုးလေဝသချိန်ဒီခမှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အနည်းဆုံးဒီချိန်မှာ29ဒီဂရီဆယ်စီယံ81ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခမှန်းချက်အနည်းငယ်ကတော့စကန်းတိုင်းဒေသကြီးအထက်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်တိုင်းဒေသကြီးကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာချက်ချင်းမှာအနေအားစိတ်စိတ်မိုးထစ်ကြုံရွာနိုင်ပါတယ်။လာမယ့်စနေတနင်္ဂနွေအားလိုက်ရံများအတွက်မိုးလေဝသခန့်မှန်းချက်များမှာနေပြည်တော်မှာနေရာချင်းချင်းမိုးထစ်ကြုံရွာနိုင်ပါတယ်။ရန်ကုန်တိုင်းဒေသကြီးမှာနေရာအနှံ့အပြားမိုးထစ်ကြုံရွာနိုင်ပါတယ်။မန္တလေးတိုင်းဒေသကြီးမှာနေရာချင်းချင်းမိုးထစ်ကြုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်